ရန်နေသားကြီးအတွင်းမှာရှိတဲ့မြို့နယ်စီပင်တရားရေးအဖွဲ့များထံသို့ပြည်သူများမှပေးသွင်းရမယ့်အခွန်အခါတွေကိုလာမယ့်ဘဏ္ဍာနှစ်မှာစတင်ပြီးဗန်နီနဲ့ချိတ်ဆက်ပြီးဤပေးစနစ်များဖြင့်စတင်ကောက်ခံသွားမှာဖြစ်တယ်လို့သိရပါတယ်။ စီပင်တရားရေးအဖွဲ့များမှာရခိုင်ကအခွန်ကောက်ခံရမှာဝန်ထမ်းများမှပြေစာစာအုပ်များမှာကြာတဲ့အခွန်အခါများတွက်ချက်ရေးတာကနေအများအယောက်လိုက်လံကောက်ယူခဲ့ရမှာလာမယ့်ဘဏ္ဍာနေ့မှာမိမိကြာတဲ့အခွန်အခါတွေကိုဘဏ္ဍာနေ့ငွေကြေးအဖွဲ့စီများမှတဆင့်ပေးသွင်းစေတဲ့စနစ်ကိုပြောင်းလဲဖို့လှုံ့ဆော်ခဲ့တာဖြစ်တယ်လို့အေရရနေသားကြီးစီပင်တရားရေးဝန်ကြီးဦးကျော်မင်းကပြောပါတယ်။ဒီအခွန်အခမ်းပြည်သ
အေရော်ရဲတာကြီးအတွင်းစီပင်သားရဲ့ရေးဖွဲ့စည်းများမှအခွန်ကားတွေကိုအေးပေးစနစ်နဲ့ကောက်ခံတကယ်တော့တရက်စစ်တအားအသုံးပြုကားတွေကိုလည်းအေးပေးစနစ်နဲ့ပေးဆောင်ခွင့်ပြုရန်ပြည်သူများမှတောင်းဆိုမှုတွေလည်းရှိနေလို့သိရပါတယ်။